မကောင်းတဲ့ဆရာတွေကိုသမီးတို့ကိုးကွယ်ခဲ့မိလို့အဖေအခုလိုအသေးဆုံးနဲ့တည်ရတာလေ။ပုံနကတိုက်တဲ့အရင်ဆိုပြီးတော့နမေရမ်းကြည့်နေတာ။လွတ်အောင်မယုံနိုင်သေးရတော့ဒီဒုက္ခဝဲခဲ့ရဲ့ကြီးကကြုံနေဦးမှာပဲ။အဲ့ဒီအိမ်ကိုစတိုက်ခဲ့တဲ့ပထမဦးဆုံးအောင်လန်းဆရာပဲ။အဲ့ဒါဆိုရင်အထလန်းဆရာတွေပေါ့နော်။ဘလို့မောက်မလွန်ဆန်းနိုင်နဲ့အတိတ်ကံကြောင်းဆိုတာပါလာပြီတာဖြစ်ပြမတည်ရဲ့အချိုးချောင်းနဲ့အဆူကောင်းဒီနလီလောဘတော်